တဲ့အနုပညာအတိုင်းဝန်တစ်ခုအားကောင်းလာဖို့ဆိုရင်အနုပညာနဲ့ပတ်သက်တဲ့သင်တန်းကျောင်းတွေရဲ့လှုပ်ရှားမှုတွေကိုအဖက်ဖက်ကနေမြှင့်တင်ပေးဖို့လိုအပ်နေစေပါမြန်မာနိုင်ငံမှာတော့အနုပညာနဲ့ပတ်သက်ပြီးသင်တန်းကျောင်းတွေအားနည်းနေပြီး contemporary အဲ့လိုအနုပညာမျိုးသင်ပေးမဲ့ကျောင်းဆိုတာကတော့မရှိတဲ့လောက်ရှားပါလေအဲ့လုံလို့စီကတော့ကျွန်တော်မှော်ပြီးမှအကြောင်းလေးတစ်ကြောင်းဖွင့်ပြတယ်။ခလေးရောလူကြီးရောပေါ့အင်္ဂလိပ်စာကွန်ပျူတာပကြီးအခမဲ့ဖွင့်ပြတယ်။အခုကျွန်တော်ဒီညူဇီရိုးမှာလည်းခလေးလူကြီးအခမဲ့ပကြီးသင်တန်းဖွင့်ပြတယ်။အဲ့အဲ့ဒီဟာလေးတော့လုပ်ဖြစ်တယ်။အဲ့နောက်ပိုင်းနေရီအထိသွားပြီးတော့လုပ်နိုင်အောင်ကြိုးစားနေတယ်။အခုကျွန်တော်နိုင်တိုင်းပြည်ကလည်းနည်းနည်းပုံမျိုးတုတ်တက်လာတဲ့အရေးအယံကိုပြလာပြီ။အခုပကြီးဆိုတာဘာလဲကွန်တမ်ပရီဆိုတာဘာလဲအနုပညာဆိုတာဘာလဲကဌာနထားပြီးတော့ကျွန်တော်လူတွေအချင်းချင်းဘယ်လိုပေါင်းမှုလုပ်လို့ရမလဲ။နောက်လူပညာကိုဘယ်လိုမြင့်တင်လို့ရမလဲ။ကိုယ်ယဉ်ကျေးမှုကိုဘယ်လိုမြင့်တင်လို့ရမလဲ။အဲ့မျိုးတွေအချင်းချင်းဒီလုံးနဲ့လောက်ရင်တော့ပုံပြီးအဆင်ပြေမယ်လို့ထင်ပါတယ်။ New Zero SP ကမြန်မာနိုင်ငံမှာလိုအပ်နေတဲ့လူပညာဆိုင်ရာပညာရေးကဏ္ဍကိုဖြည့်ဆည်းနိုင်ဖို့ကြိုးစားနေတာဖြစ်ပါလေ။အဘာမှကျေတုံးနေတဲ့အမှုပညာပန်းညွန့်တွေ၊ပကြီးရဲ့သဘောတရားတွေနဲ့အမှုပညာအကြောင်းအရာတွေကိုသင်ကြားပေးခဲ့တဲ့ဒီသင်တန်းကျောင်းဟာအနုပညာကိုဘယ်လိုဖန်တီးမလဲဆိုတာသင်ကြားပြသနေတာပါ Contemporary Art ဆိုတာကတကယ်တော့ကျတော့ရှေ့ Art ကိုကဘာနဲ့ရှင်ပြီးတော့ဟာဟိုအယူဆတွေတင့်လွင်နေတော့လိုက်မြောင်ကျိုးသွားတဲ့ကိစ္စကျွန်တော်တို့လူမျိုးက Contemporary Art မှာနေလို့ရခုလူမျိုးနေမှာဒီချင်းမှုကရှေ့ရောပေါ့နော်ဒီချင်းမှုတွေလည်းထိမ့်သိမ့်တယ်လို့ပဲကဘာနဲ့မြောင်လဲဒီ Contemporary Art ကကျိုးကျိုးသွားတဲ့နေလုတ်ကိုလုတ်တဲ့နေတော့လည်းထိမ့်သိမ့်တယ်မှတ်တမ်းကျင့်သိမ့်တယ်ဆိုလို့စားကျွန်တော်စီရစဒီကင်ဘတ်စအဆုံးတော့ပါလုံးကိုအကုန်ကြားစိတ်မရှိအောင်ဆက်ထုတ်ပြီးဒီဝိကရိုလိုဒီမျိုးတွေကလုပ်ပြရအရင်ကျေးဇူးတင်ဖို့ကောင်းပါတယ်အဲ့ပုံမှာဟိုတက်မဲ့ကျွန်တော်တို့တက်ခဲ့ပြီးတံမိုးထားတယ်နောက်လူတွေတက်ဖို့တင်တဲ့နေလည်းအများကြီးရှိတယ်ဒီလူတွေဒီလိုတင်တဲ့အောင်တံမိုးထားပါနောက် contemporary ဖြစ်အောင်ဆက်ကြိုးစားကြအောင်ပြောချင်တယ်ဒီပကြီးပြပွဲမှာတော့တင်တဲ့တီးထားတဲ့တင်တဲ့သားအယောက်20ရဲ့ပကြီးကား40တကားကိုနှစ်ပတ်ကြာပြသသွားဖို့ရှိပြီးရောင်းချသွားဖို့အစီအစဉ်လည်းရှိနေပါတယ်